American and Ganama, which have your yama. Aujiga, Quaka, Dramari, go, Bengali, the Abian, so any. Through a Tabori, go, the Abian, so any, through Bilu Miaro. Aja, American and Ganama, Sanabara Ludi Machido. A general Sanamadaro. Chow Chow, you know, Kalam, help, Bilo, Mata, Yuan, Lurishima, to say that I appoge you, I appoge at them, Luni, Bludi. Through the media, what then you do alone. เรียนเนี่ยนะเมนว่าบีเดียจะโหเนี่ยบ่ชูจาปันนี่เดียวเลยอยากดีกะสลังอ่ะอ้งตัดออกมาอะล่ะไปเจอจังนะไหนกันกามาสิผิดตากูกูเจ๊ไม่สาได้ตุดิกูรู้โยชินแล้วกูเจ๊ไม่สาวกูรู้มีเจ๊กูเจ๊ไม่สาได้ลูกอ่ะไหนกันกามาสิมีโฮโฮตอกลูกตีตัวได้ลูกๆเบ้กูเจ๊สาเนี่ยจ้าบ่ะณท่องเนี่ยณสะตะกูเนี่ยกงกันนี้บ่าเลยลูกเบ้ที่กองนี่ตั้วเก่ดาบ่ะอะญาม่านักงานตาดิตีลูกชินวันตาได้ลูกดิอ๋อ ติดลูกเสียมาตาจะไปเจ้าซาได้ลูกดิวิสดาวไว้ตัวอ้าวสันติลมาเปียวไว้ดอกอเมริกันนักงานมากูถ้าเปียวๆมั้ยเอวจีเดียก็ควักเข้าตรองตาดิกูบังกลาเทศเตียเปลี่ยนซวยนี่ตรุเวทอบูดิกูเตียเปลี่ยนซวยนี่อ่ะตรุบีลูไม่ย่าดอกอะจังอเมริกันนักงานเนี่ยมาสนาปะได้ลูกดิไม่ชี้ดอกอะเจนวาลสนามาปะดอกเจ้าๆยุ่งๆเนี่ยกะลาเหมี่ยวเป้ไปโหลมาตายงวาลูกดิชื่อมาตั้วเสียดาดอะไอ้อโพจีดิไปอยู่ดอกไอ้อโพจีก็เต็มรุ่นเนี่ยบรุด
လူတွေပဲသူတို့အိမ်မှာရှိနေတဲ့မိမလေငယ်နေတာတို့သမီးရဟိုတွေ့တဲ့ကောင်တွေနဲ့ရှောက်နေတာတို့အဲ့ဒါတွေကိုမကျင်တတ်လို့သူကဆန္ဒပြတတ်တာရှိတော့တယ်ကျန်တဲ့လူတွေမရှိတော့ဘူးအဲ့ဒါကိုသဘောပေါက်တော့အားကြောင့်ကိုပြောကြမယ် PDF တွေကိုမိဘနဲ့ကိုဆက်သွယ်လို့တော့သူတို့ထောက်ပို့ပေးမဲ့လူလည်းမရှိတော့ဘူးထောက်ပံ့ပေးမဲ့လူလည်းမရှိတော့ဘူးတော့သူတို့ကအားပေးအားမပြုမဲ့လူလည်းမရှိတော့ဘူးပြည်နိုင်ငံမှာသူတို့ကိုနေရာမပေးတော့အဲ့ဒါကိုသဘောပေါက်တော့အဲ့ဒါကိုသဘောပေါက်နိုင်ငံချင်းစိတ်ဆိုတဲ့ဟာတပ်ပြည်ပေါ်မှာသွားပြီးတော့ Federal ဘာပေါက်ရချောက်တော့နေပြည်ထောင်စုစိတ်တက်မရှိဘူးကိုလူမျိုးချင်းတနာကောင်မှမသိဘူးနော်ရုရှားနဲ့ယူကရိန်းနဲ့ဆစ်ပြည့်တော့လဲငါတို့ပတ်သက်နေမရတော့ဘူးလို့တွေးနေတယ်တရောင်းစားခွက်ခေါက်ဘူးပဲစဉ်းစားတယ်နော်ယူကရိန်းနိုင်ငံကိုထောက်ပံ့ပေးတဲ့တရက်စာတွေကအပုတ်တရားပုတ်တပုံရရင်ဆိုတဲ့ဟာဒီကောင်တွေကိုအင်နာလုံးလိုက်ကိုပေးရမယ့်ဟာတွေနော်အင်နာကတ်ဖိုက်နော်အမိုးဖွဲ့နေတာဒီကောင်ကျွေးရမယ်အဲ့လိုအယုံကြီးခွက်ခေါက်တောင်းတာတွေကိုကိုယ်လူမျိုးချင်းလည်းမတနာဘူးသူများနိုင်ငံလည်းမတနာဘူးယူကရိန်းနဲ့ရုရှားနဲ့ဆစ်ပြတော့လည်းမတနာဘူးဒီမှာမင်းနဲ့ပါလက်စတိုင်းနဲ့အစ္စရေးနဲ့ဆစ်ပြတော့လည်းတနာအကောင်မှမသိဘူးငါတို့ရှိပတ်သက်မရောက်တော့ဘူးဆိုတော့ဝမ်းနေနေတဲ့ကောင်တွေဒီလိုကောင်တွေကိုထောက်ခံပေးနေတဲ့ကောင်တွေကဟိုဘဝပြတ်လိမ့်မယ်အခုနဟိုခြားတဲ့တယောက်လို့ပေါ့နော်ဒီကောင်တွေဆိုချင်းမေးလိုက် PDF တွေကိုဘယ်လိုလူတွေကိုယုံကြည်တင်တယ်လဲမင်းတို့လိုအကောင်ပုံနေတဲ့ကောင်ယုံကြည်တင်တယ်လားအမေတော်အောင်စားစုကြည်ကိုတော့မှနော်ဝီစတန်ဝစ်ဒေါ်စားကြည့်လို့မပြောရတဲ့ကောင်တွေကိုယုံကြည်တင်လာအဲ့မေးခွန်းကိုမေးကြည့်လိုက်ဒီကောင်မပြေတော့တင်ပေးတယ်တင်ပေးတယ်ကဲလို့ပြောချင်လို့ချင်းတင်ပေးလိုက်အကောင်ခွက်ခေါက်တွေမရှိတော့ဘူးအခုချိန်မှာမိုးရွာလို့မှပြီးလို့ရှိရင်မြို့ထဲမှာလိုက်ပြမလို့ဒီကောင်တွေအရင်တော့ကခွက်ခေါက်တွေဆန်နှပြကြသေးလားလို့မရှိတော့ပြောလို့ရတယ်ဟုတ်နော်အခုပြောလို့ရတယ်နော်ဟုတ်နော်ခုနကဟိုတာကကိုဝေဆိုင်ကိုတင်ပေးရမှာလားအဲတင်ပေးလိုက်တင်ပေးလိုက်မေးကြည့်လိုက်အခုနဲ့စကားပြောလို့ရှိရင်1 မိနစ်လောက်နမနီလာဝဲသူပြောနေတာကနားလေးဒီမှာတော့ရတယ်နားဟိုအိုဝင်အားကရဆိုရဲဟိုခွေးသားတကောင်ပေါ့ဗျာလာဟောင်းနေတာအဲ့ဒီမင်းလူရဲ့လူငွေတွေကမင်းမေကိုငါခြံတော်ထဲမှာအပ်ခဲ့တယ်သိလားနော်မင်းမေကိုငါခြံတော်ထဲမှာအပ်ခဲ့တယ်နော်အဲ့ရောက်မင်းမေကိုပြန်မေကိုနော်မင်းပထွေးကပစပ်အပ်လာလို့ကျွန်တော်တို့ပထွေးကိုလို့တိန်းတထောင်ပေးထားတဲ့ဟာကိုအမေကိုအပ်လာလို့မေးအောင်နော်မင်းကငါခြံတော်ထဲမှာတေချာအပ်ခဲ့တာနော်ရောင်းသားခွေသားလူရုပ်ကမပြောဘူးဟမ်ကိုမေကိုလို့ငါမဆဲခြင်းဘူးငါလုံးမသိထုံးအမနဲ့ပွေရန်ပြီးလိုးမွေထားတဲ့ကောင်မင်းမေယာဖာသမဆိုတော့ငါမင်းမေခြံတော်ထဲထိရောက်သွားတာလေမေကိုအဲ့သိန်းတထောင်လုံးငါပေးခဲ့လိုက်တယ်ပါမပါမခံစားတော့နဲ့နင်းသားငါ့ကိုပေးတာဖိုက်မှာသိန်းတစ်ထောင်ဆိုပြီးအဲခြံတော်ထဲမှာငါပေးခဲ့တယ်သိလားငါသားလေးဒုနာသားလေးနော်အားမဆဲခြင်းဘူးမင်းတို့ထက်ပိုတယ်တရောင်းစားမင်းမေပေးခဲ့ပြီသားလို့ခြံတော်ထဲမှာဟဲ့အောင်မင်းမေကိုဖိုးရင်းနဲ့ပေးခဲ့တာသိလားရအောင်မင်းမေကဖာခံစားတယ်တော့လို့နင်းသားကဆင်းတော့ကျွန်တော်ဆင်းတော့မှာအဲ့လိုသူများတွေဟိုတင်မဲတင်မဲကဝင်နှောက်တဲ့ဟာကိုသွားပြီးတော့ပြောတာဟိုဗျတော့ပြောတော့ကိုယ်စကားကလိုက်ကြီးရှိပြီးတော့မှအာဟိုဒီကောင်လေးအဲ့လိုခံရင်လို့
我看你录哪里啊？那么不累，这一个那个包你得留，看哪位去不要的？哎，那有去一表的了，恭喜嘛，不留几年的留的，过来过几年留的，不想讲了不？不想讲了。好的好的好的。那我先垫背的。我他妈录表啊！我在这里呢。好，哎，哎，我走吧，我走吧，录了。好的好的。我走吧，录明了吧？好的好。明了吧？明了吧？走路干嘛背他了？ 哈哈哈哈哈哈！嗯，走路走路时候干嘛背他了？喏，那个啊，那个啊，还有几啊？阿美利卡没有练的啦，阿美利卡，阿美，所以啊，爸妈也嘛没，爸妈没有练的呢。喏，当俺也嘛表那户，阿表弟伢子叫也嘛没，哎呦，表姐那个没有代表，也都不好见。喏，那十里那一趴看见，加了。 我现在比较装出来的。那拉罗姐，可以在这个阿爸们了，可以好比，可以差别没？没有，就快搞到哪里了？都在里面，都在里面。都在，可以没别没，这家里的那多别没，你过来。好的，好的，好的。比如说，现在那表里的，没有奥沙水果，炒开的出来对，为啥会的奥沙水果没有味道？没干嘛，半个里白沙干的，你那到来是拿回来了哇？ 哦，办个礼拜了，是啥味的嘛？过年目前点的比较高呢。我过办个礼拜，人家变说，都没熬夜了。阿美利亚嘛，直接搞的没熬了。在老里就买来搞的，过年目前都快上路的搞的没熬了。而且的话，哪家味的嘛？三哪里都别来搞的没熬了。为啥？今年那过去的过去路标来，过年的家里年年暖了呢？过的买，你点哪来没有？ 少你吧，没有点呢，太点的，太点几的，没人呢。点没有？给，阿罗胡拉。没阿罗，过年那边没得多。你那边，你那边快搞的呢？过搞那过点几哦？都没阿过点也那么点，那么的过搞那过六几号点也那路？哎，快搞的呢？过夜搞嘛，过怕过了嘛，表演，我们几岁的搞的哦？哎，你妈几的？ 哦，把头发拉稀了的话，咱们这些了。为，单位的话，他就留了嘛，表演了的，讲的。俺们这旮旯不露钱，没得电影了，没搞那没了，电影都拉了，自家表演了没几的。过早上那种，过来的话，那我们那点没了，没表演，那都没搞嘛，拉，那个家有一弄的在搞的呀，爬到烟，后来我们原来进我们再把我路给你背他了，喏。 再把我都没有了，我那批来的没有个礼拜的嘛，我这边有个礼拜的，哦，喏，没有个礼拜的嘛，哦，喏，俺这边立马迎接的六六个礼拜的，怕搞你们的，哦，没事的，对呀，对呀，对呀，俺们都是没挨到搞的，我们地老了没几的，搞的呀，搞你的搞的，尤其家的，恐怕没几家搞的，都是第二年第二年没有红的，第二年第二年没有红的，俺那六个礼拜都包呢，我俺们说什么多一点，可就讲老的，俺那便宜快嘛的搞的六六六，便宜快便宜多了。 开会那边个，几度了，哪么来着？我六六没地了，知道吗？过去就不要他嘞。啊，哥哥来，过去来，天来，他妈都有个的没弄嘞，隔离的个差没弄嘞，他妈都过来给差奶奶比，比你还要上的，半个里的呢，半个里呢，帮我们啥的在搞那个，他妈都我都差奶比了，过去叫了，叫了他们搞起来，比了没要了的搞呢。啊，我天来都说呀，我有个的奶奶比的，有个的呢，都说有有忘记的个都还比较高个比呢，过年还有高个比买六个都还比较高个比呢。 为啥会同三十六的搞的没得味道不？啊，着急着急着，着急动手的。啊，那里边给表表姐，阿拉妹，给些表姐姐嘛，叫你过来喏，给些表姐姐嘛，叫你来下面。喂，姑娘，叫侬，你妈，咱们叫嘛，姑娘叫侬。
ไล่จ่าวล่ะไล่จ่าวล่ะกูอีกปุ๊บล่ะยีนี่เลยเนี่ยไล่จ่าวล่ะยายอะล่ะมึงอะล่ะไล่จ่าวล่ะอะล่ะมึงสะไล่หลุเปลี่ยนจ่าล่ะยายอะล่ะนึกสะตะกาลีเลยเปลี่ยนได้เปล่าล่ะบ่อากาศตะวาเตียได้สิโหลว่าดีแล้วมึงจนเราอ่ะเมียมานี่กันมากูโซจ่าวว่าดูหลูตะวาได้อีซูนี่แหละกิษาอีตะคู่โอ้เบ้บ่เบ้บ่ชุดอกกะจิๆอเมอเส้นตะเต็งอเส้นไม่เปียวอุ้มมาโซจ่าวว่าดูหลูได้หลูได้มาหลูได้หลูได้มากูบายลุละขึ้นกูบ
ว่าลูเดียวก็ฮุบก็ลูแล้วประตูเล็กจังหวะมันตีอยู่จังหวะตัวตัวเล็กแบบเดียวจะสกัดมาจังหวะตัวแบบตัวเส้นนั่นแหละมันเส้นจังหวะตัวอะไรมีอะไม่พี่เนี่ยลูกจังหวะไม่รอมลูกไม่รอมลูกสุดละตัวไม่มาเข้าเส้นนั่นเลยก็จะจังหวะเลยที่นี่อันนี้เป็นจังหวะเบี้ยจังหวะมันนั่นเปล่าสังหารยันนี่มาเอ็นซีเอ็มมาทุ่มไปไปมาตัวเบี้ยตัวเล็กมีจังหวะตัวมันตีอยู่ตัวเล็กมีไปจังหวะตัวเบี้ยมาจังหวะเล็กมันตีอยู่ทำไมไม่ใจน่ารักนะกันนี่ดีเนี่ยนี่จันทร์รู้ว่าต้องสู้ว่ามาต้องสู้ว่ามาสุดละสุดจะบอกตัวเที่ยวเนี่ยเดียวอะไรแบบตับเชื่อมัวอะไรจีโซนี่เดียเชิงกาลายแบบจันทร์รู้อะไรแบบอภิคดียศเสบีดูโคตรแทนที่โคปีเนี่ยโคลุ่มอยู่กองใจแบบจันทร์รู้บารีลูกก้ามเลสุดละจันทร์รู้อภิมันจะคุยมาท่านนักการมีชีวิตดีเราดีด้วยนี่นั่นเนี่ยเป็นมาโมกุปีเราดีสิบเอชองเลยดีเนี่ยปีเนี่ยไรมาสี่เดือนสิบเอชองเลยอะไรปีมาโมกุอะไรอย่างจันทร์รู้สิบสี่เนี่ยนี่ผมมาไปကျွန်တော်မြင်တွေ့နေကျွန်တော်ခံစားနေမှာပဲအဲ့ဒါကြီးမြင်ပြီးတော့ကျွန်တော်တို့ကရှိမှဘယ်ဘက်မှတည်တာကိုကျွန်တော်မကြိုက်ဘူးလူတတ်တဲ့ဝါတော့လည်းကျွန်တော်တို့အစင်မပြေဘူးမြင်နေတွေ့နေတာကျွန်တော်စိတ်မချမ်းသာဘူးဘရားကိုကျွန်တော်ကသူ့ကိုမြင်မှလက်ပြောပြီးတော့ကျွန်တော်ကလက်ပြောခြင်းဖြစ်တယ်ခုနကတော့အဲ့ဒီကောင်ကသူကခုနကသူကစင်းသွားလို့စင်းသွားလို့ကျွန်တော်ကသူ့ကျွန်တော်လည်းပဲစကားပလဲပြီးတော့အဲ့လိုမေးကျင်တဲ့စကားတစ်ခွန်းရှိတာကသူကသူ့အဆဲဆိုးတွေပါလာလဲကျွန်တော်သူ့ပြန်ဆဲမှာတော့မဟုတ်ဘူးပြန်မဆဲဘူးအဲ့ဒီကောင်ဆိုတာကျွန်တော်မစင်ကြပါဘူးလာပြီးတော့ရိုင်းရိုင်းစမ်းစမ်းနေကျွန်တော်လက်ဆဲတော့တာရှိတယ်ကျွန်တော်သူ့တုတ်မပြန်အောင်မတုတ်ပြန်အောင်မတုတ်ပြန်အောင်တခုရှိတာမင်းတို့ကောင်လေအခုမှဆိုကြပါဦး UNG UNG PDF ကမင်းတို့ဒီကလေးတွေကတိုင်းပြည်တွေကနေပြီးတော့ဒီစစ်အစိုးရကိုမကြိုက်လို့ပောက်ဖွာလာတဲ့ကလေးတွေလို့မင်းတို့ကောင်လေခုနအဲ့လိုမျိုးပြောတယ်နော်မင်းတို့အဲ့လိုပြောတယ်ဒါဆိုရင်မင်းတို့တခုရှိတာကမင်းတို့မကြိုက်တာစစ်အစိုးရမလားမင်းတို့မကြိုက်တာစစ်အစိုးရမလားစစ်ဆိုရတတ်ဌာနတွေရှိတယ်လေတမတွေရှိတယ်လေကွာနော်မြို့နယ်တိုင်းမှာအတိအသင့်မင်းတို့အခုဆိုကြပါသူဒူဝါ NUG ကဥက္ကဋ္ဌဒူဝါလက်ချီလာစောက်ကြီးစောက်ကျင်တော့တက်ပြပြီသူတို့ဘယ်တော့နေမီတွေစိုးမိုးထားပြီဆိုတော့မင်းတို့ရမင်းတို့အခုစိုးမိုးနေတဲ့သခိုင်းမြို့ထဲမှာကိုသခိုင်းမြို့ပေါ်မှာကွာမင်းတို့နေရာရပြီလားဟမ်မင်းတို့နေရာရကြပြီလားဟိုအခုငါပြောနေတာမင်းတို့တိုက်ခိုက်လူချင်းမဟုတ်ဘူးမင်းတို့ငါပြောနေတဲ့စိတ်တကမင်းတို့အာကာဒတရားမရှိဘူးအမုန်းတရားမရှိဘူးဒါပေမဲ့ငါအဲ့လိုမျိုးမင်းတို့ဒီမှာမေးနေတဲ့ဇာတ်ရည်အသွားအပြည့်လေးနဲ့မင်းတို့ရပြီလားအဲ့ဒါကိုကဲဆိုကြပါဆိုမင်းတို့ပြောသလိုပဲဒီစစ်ဆိုရအောင်ငါတို့လည်းမကြိုက်ဘူးကွာငါတို့လည်းမကြိုက်ဘူးဒါပေမဲ့ငါတို့မကြိုက်ပေမဲ့ငါတို့ကဒီတိုင်းပြည်ပြက်စီမဲ့အကြောင်းငါတို့မပုံကန်ခဲ့ဘူးမလုပ်ခဲ့ဘူးဘယ်တော့မှဘယ်တော့မှမလုပ်ခဲ့ဘူးအခုမင်းတို့လောက်ရက်ကတိုင်းပြည်ကောင်းစားသွားရင်လည်းထားလိုက်တော့အန်ယူဂျီUG P R UG C R P A PDF တော့တိုင်းပြည်တစ်ခုတိုးတက်လာတာရှိလို့ရှင်ချပြတိုင်းပြည်ကောင်းစားလာတာတခုရှင်ချပြမင်းတို့သေတွင်းနေပို့နေတာမင်းတို့သေတွင်းနေပို့နေတာရှင်းလားအချိန်တန်လို့ရှိရှင်အဲ့ဒီ UG မှာရှိတဲ့လူကြီးတွေဆိုတဲ့ကောင်တွေကဘာတွေဖြစ်သွားမလဲမင်းတို့အသက်တွေကသရေခံလိုက်ရပြီးတော့မင်းတို့အဲ့လိုမျိုးဘဝတွေသွားကြမှာသွားကြအောင်โอเคထားလိုက်တော့ဒါမင်းတို့အသိပြရနေမင်းတို့ကိုယ်မင်းတို့ငါတို့စိတ်မစားဘူးတခုရှိတာကဒီနေရာနေကျွန်တော်ကအခုပြောနေတာအခုမြန်မာပြည်မှာဒီလိုမျိုးဗျာအဖက်ဖက်ကဒုက္ခရောက်နေတဲ့အခြေအခုတိုင်းပြည်ကပြက်စီးနေတဲ့အခြေကိုကျွန်တော်တို့ကစစ်ဘေးရှောင်တွေကိုကြည့်ပြီးကျွန်တော်စိတ်မချမ်းသာဖြစ်တယ်အဲ့ဒါကြောင့်မို့ကျွန်တော်ဒီဥမာတိုင်းသားလက်နက်ကင်ခေါင်းဆောင်ကြီးတွေပေါ့ဗျာဒီနေရာနေပြီးတော့ကျွန်တော်တောင်းဆိုချင်တာကဦးလေးတို့အသက်ကြီးပါပြီဗျာအသက်ကြီးပါပြီဦးလေးတို့ပြည်နယ်ဒီစစ်ဘေးရှောင်တွေရဲ့ဘဝတွေဦးလေးတို့ပြန်ကြည့်ပါဦးလေးတို့တိုင်းတနက်ကင်ပြီးတော့ဦးလေးတို့တိုက်ခိုက်လာတယ်ဒီစစ်တပ်ကိုတိုက်ခိုက်လာတာလေဦးလေးတို့ကြာပါပြီလို့ဦးလေးတို့ကျွန်တော်ပြောနေတာလည်းဆိုင်ဦးလေးတို့ကိုယ်တိုင်ဦးလေးတို့သိကြပါတယ်အဘတို့ကိုယ်တိုင်အဘတို့သိကြပါတယ်အကိုတို့ကိုယ်တိုင်အကိုတို့သိကြပါတယ်ကိုယ်ပြည်နယ်မှာဘယ်လိုစစ်မီးတောက်ပြီးဘယ်လိုတိုင်းသားအဲ့ပြည်နယ်တွေရဲ့စစ်ဘေးရှောင်တွေဘယ်လိုမျိုးပြီးနေရလဲဘယ်လိုမျိုးအဲ့ဒီပြည်နယ်မှာသွေးညင်းနှံနေရခဲ့လဲကျွန်တော်အဲ့ဒါကိုစဉ်းစားရမှာဒီမနေ့တနေ့မှာပေါ်လာတဲ့ UNG PDF CR ပေးကိုကျွန်တော်ထည့်မပြောတော့ဘူးဗျာအဲ့ဒါတွေကထည့်မပြောတော့ဘူးဒီတိုင်းသားလက်နက်ကင်
องอีนี่โอ้ดีมันเป็นลามะป่วยมาจนวันปันน่ะจูดูเลยตั้งลาได้ลูกพี่สิมาตั้งลาได้ลูกพี่สิจนเราว่าไหนงานด้วยกองจูด้วยปีดูลูรูด้วยจนเราจีวีเท่าชีวีจนเราพยายามมาสอนอะไรป่วยได้คือจนเราจูดูเลยยามาไหนงี้อันยังส่งยังจะมาซื้อลูกเลยทีนี้อันนี้จนเราสู้ต่อเนี่ยยามาพี่มาอันยูจีซีอาร์บีเอพีดีอะไรจ๊ะตับแข็งบวมอะไรตันนี่ตันนี่คุณน่ะหูลูกพี่คุณน่ะหูลูกพี่ตัวอะไรปนกันนะเอร่าพีดีอ่ะก็ตัดดามเขาบูลตัวเปล่าตัวเมื่อจันทร์มาท้าวทารีเมื่อเช้าเราเนี่ยคุณพี่มาตัวลูกสกัดคนนั้นมาเปล่าเลยคุณน่ะบูรีฟายนี่ที่ชอบคนจ้าเลยทำไมจันทร์เราเปล่าสกัดแล้วเนี่ยเราลอยตัวเราลูกพี่นี่เราลูกพี่ไหมโอเคงั้นเราไม่รู้ลาบีโร่เลยมาเปล่าไม่รู้ไล่เดียวเลยงั้นเวงจีเลยเวงจีเลยเวงไม่จีไม่เวงจีเลยทำไมเวงไม่เปล่าทำไมไม่รู้ตีเนี่ยไอ้เราไปชี้เลยสระงั้นตัวเปล่าเลยตีตัวเลยโอเคทีนี้อันนี้เปล่าสกัดลีนี่คนชอบพี่เปล่าจะไม่สูอากูยีบีทุกคนเลยจีนี่เลยตับเชื่อมกับอะไรเลยจีนี่เลยอพบัสของวันนี้พี่ดมยามาบีอาเจ็ดเดียร์ยองเลยเอริเชมาจันโอเย็นเชียร์เลยจันโอยามาบีดูลูดูแตงดานีกูมันมาอ้าวตับเชื่อมดีจีซุนเลยเชมีดูดูอุดยามาเกย์ยี่เกย์ยี่สุดเลยกองเลยพี่ดมยามาเกย์ยี่สุดเลยกองเลยโอ้ทีนี้อันนี้จะคุลอบยอลัยชนะกันไม่รู้ปีกันแต่ปะกะอะไรสุดตะกุดสามุกว่าเงินไม่จ้องหน้าดิโอ้ดีเวทินตะกุดจ้องหน้ายาวตรงเลยไม่รู้บาลพังวะอะไรกี่อันลืมไม่รู้กัจฉินลืมยูรีไปเลยไม่รู้กัจฉินลืมยูกองอะไรอยู่ไม่รู้ลบจังอ่ะสู้ไม่รู้อะไรกูดีกันเลยดิอ่ะไม่รู้ตุ่นตัวหน้าดิอะไรมาอุกเลยอะไรมาละปีโลพักแกกะพักแกกะตัวดูอสุยะอสุยะตรงเวทันสองนี่แหละดีบริบาลไม่สุดหรือสิคงอุจิฐานะโอ้ทุยองเนี่ยไม่รู้บาลพังวะละไม่รู้อ่ะชิ้นชิ้นเปล่าไม่สูรุ่ยชิ้นเอ้ยอะไรดีปีเดียกเลยดิอากงลงมินุตี้ยองเลยล่ะฮะมินุคุณน่ะหลับตาเปล่าได้ก่อนเนี่ยเบสเซนสีเลยบาริญาเนี่ยงาเส้นมือเราเอ้ยงาจองเลยมั้งทำไมงาไทม์บีงาลูมิโอคงใจด้วยกูงาไทม์บียืนยันเอางาลูจีเนี่ยงาไทม์บีงาชิดเลยงาลูมิโอมีดูดูที่ยองมาดูข้ายาวเต่างาไม่จริงไม่มีจริงเนี่ยด้วยงาดีเนี่ยนี่เปล่าเลยโอเคดีเนี่ยมาชี้เนี่ยคุยกับเราอ๋อมีเรื่องยังเขาเอากระดาษอะไรกูจะลาเราจะลงมือจีนนู้นที่ก่อนจะลงตีรถตู้กูจะลาลงดีอารมณ์นี่เช่นเช่นสิจะมาดินี่แหละกูที่มาอารมณ์เรียมาบีดีกูที่มาอยู่ด้วยดีใจนับมันแล้วนี่เลยส่วนแม่อยู่ด้วยอารมณ์กูรออารมณ์ช่องยานี่แหละอารมณ์ดีดมหูอยู่ด้วยจะเข้าใจจูดามาอารมณ์ประสานี่ยานี่นะประสานี่ยานี่ก็จะนี่แหละอารมณ์กูจะได้สิโอเคจันโอมีมาบีมายีบีเช่นนี่เลยตับเชื่อมกับอะไรจีโซนี่เลยอากงลงจันโอเช็ดเองจีกูมันมาใจนับอารมณ์พิมพ์ดีจะมาขาดจะมาดีเนี่ยลูกที่นี่อันนี้นกคนสตาร์บีดอจันโอไลซ์เนี่ยมาเมงลาวะเมงลาวะว่าอาโซนากุยกบราพยาวาเรบิริยูพันยาโรถ้าเราเนาะปีเดียกับเบตเตเตเบย์พวยดีกับเบตเตเตเนาะเมงลีเดียกูทัลลันลุสุสวยบิโอยอบยาอีตามเมนเนดิลูมิโอเนาะไนเนสีนี่ตะเพ็ดดาเรียดาเรียก้าวเนี่ยเลยดีบ่ฮู้เนาะกู้มีดาตุกู้อเมกู้นำมากู้อำมาสุเมนูก่อนนี่บะลูขันน้ามะเลยเนาะดาเรียก้าวเนี่ยเลยดีบ่ฮู้ดาดิโอเมียๆแลปี่ดูดิอนีเนี่ยเปียวผู้เลยตื่นดามาแล้วปี่ดื้อเนี่ยมาตะเกยชื่อในနိုင်ငံยีตมายีนี่ก็ตีနိုင်มั้ยจ้าနိုင်มั้ยเมနိုင်มั้ยดามาแล้วปี่ดูดิอายยีอ่ะอำมันเตียรี่โอออไปเปียวไปนี่มาปี่ดื้อเนี่ยมาตะเกยลุ่นနိုင်ในနိုင်ငံยีตมายีนี่ก็ดูโลยะแม้เลิกกูเสร็จပြီးတော့ลุ่นตัวมาဖြစ်တယ်อกูอโซนากองษาမျိုးดิโอเปียวနေလို့บ้ามาဖြစ်လာมาแล้วမဟုတ်ဘူးဒီกองเนี่ยစိတ်တန်းကိုကြည့်လိုက်လို့ချင်းမြန်မာလူမျိုးဖြစ်ပြီးမြန်မာစာဟုတပ်ပုံမှန်အောင်ยีနိုင်ในกองษาမျိုးတွေမဟုတ်ဘူးเบเนียมาบังဝင်ในกองนี่หมดดีโลกองซ้าမျိုးดิก็เว้ยမြန်မာနိုင်ငံမှာပြည်တွင်းထဲမှာရှိတဲ့ကလေးတွေရဲ့ပညာရေးကိုနှောက်ရှက်နေတဲ့กองนี่ပဲဖြစ်တယ်ဆက်မြန်မာပြည်တွင်းထဲမှာရှိတဲ့စာသင်ကျောင်းတွေကိုမိုင်းခွဲနေတဲ့กองนี่ရှိတယ်ကိုကိုတိုင်ကြည့်တော့မြန်မာလူမျိုးတယောက်ဖြစ်ပြီးမြန်မာစာကိုတတ်ပုံမှန်အောင်ရေးနိုင်တဲ့กองซ้าမျိုးတွေမဟုတ်ဘူးမြန်မာနိုင်ငံကကလေးတွေရဲ့ပညာရေးကိုနှောက်ရှက်နေတာဒီလိုกองซ้าမျိုးတွေဖြစ်တယ်ကိုနိုင်ငံကကလေးတွေစာမသင်တဲ့အချိန်မှာဘာသာကြားတွေပါတယ်သင်နေလဲငါရုတ်နိုင်တယ်ပြောနိုင်တယ်ဆိုနိုင်တယ်ဘာသာကြားတွေသူတို့ရဲ့ခလေးတွေကိုဘာတွေသင်ပြီးနေလဲနောက်15နှစ်ဆယ်စုနှစ်တစုကျော်သွားလို့ချင်းဒီခလေးတွေကအဲ့ဒီအခုသင်နေတဲ့ကလာခလေးလေးတွေကအသက်20ကျော်ဆက်ရှင်နဲ့အရွယ်လေးတွေဖြစ်ပြီးဒီခလေးမျိုးတွေကိုဘာသာကြားတွေကကျင်းထဲတယ်ကျင်းထဲနေပြီဖေဖော်ဝါရီတရက်ဟာအာနာယူတဲ့နှစ်တစ်ပါ2000ကျော်မှ27တိုင်းပြည်နွမ်းတဲ့နှစ်အော်ဟစ်ကြတဲ့များပြည်သူ
老毛脱衣三步出来，三那边都撸了帮，二龙了东江了，刚过江呢，三那跑，没有远，那就叫叫，可把把我变那多，周丹就去用过面了，这大路个别看了，比如俺们家家松呀，刚我妈啊，阿得穿阿那油肉吃了些，像那那些胖和尚，也是龙的一进上，对爷的讲脱开人，对那几年新月圆的，他的也怕大家的，都也很有对那边。 第六，没有今天没得干的，对那边，哎，你去嘛，不那个可累的个，啥么子家务，别家么子家务，孤单的没有啥么子那路，啥么子海呢，找么差的，奥丹那米巴的，奥丹那大人那里，我阿妈问你那个，你啥不用菜呢？你讲牛的六六代米家，一丝多嘛没，一丝多不白吃的，阿姐阿妈姐，买来啥子来着？啥子酱牛肉，你妈啥？ 大部分我们云南的路奥丹哪里？阿老板，老板，侬今朝来嘛？江江林里江，侬今朝变成买个路买一件啥物事？新皮夹物事，旧新皮夹物事。好的好。那个，我本来阿路，今年一年办的路，喏，阿伟路路，今年这么路路路呀，喏，我们这么多。 喏，别人这么老老老呀，哎呦，我们喏，昨天的我看你那里，姐妹三五，喏，对口不住在原来的，你那里多少比较嘛，继续吧，哪路过啊？哎，送人，喏，对那么多个，啊，古水，这里跟前那说来宝宝来，喏，哎，这里跟前那里嘛来多少几家，喏，表姐那阿龙么，哎呦，昨天的呢？ 喏，电瓶里呢都，你妈逼老总别东西个，老李家的都得讲，你妈那个个一路撇多了，反正哎呦，老来出来看家咯，都罗嘛，古板一千米细，古板一千米细的看家咯，那五十元，为啥干啥不呗？啥道理了嘛？你妈那个个撇六撇西，讲的也是呢，都罗老家了呗。哎呦，苏州啊，哎天嘛，别讲来了苏州，美国那个苏州。 奥吉牛啊，没也没呀呢，啊，对个，把那吃那个，喏，哎呦，奥吉牛，说来讲没话嘞，咋？如果没，那俺你怎么样？讲给他，把他库嘛没修，我过没过路，作为叔叔来处理都做呗，喏，阿拉个阿布拉讲的，阿拉，你也没呀路，你也也没听不着嘛，问路呀你，都看都看的看了嘛，是不是嘛？哎，那么我特别。 就那俺就用啥呢？就零下比多，这个人咯，都多的呢呀，巴黎喏，这个湖，新疆的呀，多的，新疆的呀，嘛尼的，都过来嘞，阿拉带回他比，喏，都过来嘞带回他比，哎咯，何况美国呢，喏，啊不，我不是个处处到哪里呢，现在这把是国家的呀，哎，美国呢也拿过来个。 美国那老板木瓜，不老面的铁路嘞，现在炒板机嘞也嘞，江苏也炒板机嘞也嘞，哦，这个都，古板西瓜也老葫芦嘞，白马都嘛古板，老木边那在他西湖嘞，哎，标记嘞，喏，看到没有？我今朝路，喏，标的嘞，说的嘞，是吧？噶，你妈那个今年一年，你妈那个分标都得一个，格里头个面边伢，一面嘛有个，今朝路标的嘛，老的。 啊，第六标呢？老年人呀嘛，就那路啊，超他阿哥家买嘞，就那路老年人没修，标的人没修，就那路啊，超他阿奶，就那路啊，标呢。那地嘞，啊，起码标没，起码，啊，起码起码标没，啥水？啥？明年撇多嘞哈嘞？喏，哦，晓得吧？喏，老毛呢没标嘞，你讲哩，喏，我讲价我嘛就，干嘛呢？ 明年阿拉娘里边个爷爷，喏，哎，有的片子，对嘛，对嘛，叫路，阿古生阿龙说不收的，喏，年年一代一代没得人，喏，少了嘛，他对家伙少了嘛，他开始干那边了，他到工地了嘛，哎，叫年年一代吧，年年孙女嘛，对吧？阿拉如今呢，我当叔家吧，表家吧，阿拉就那话，我没得也看了，表了，喏，这个我答应他，我女儿过去的说的喏，俺年年有这个的。 阿拉讲讲你们这有么了？阿来个啥有八六万没？哎，讲讲你，多难不买了，喏。
အခုစကိုင်းမြေကိုဟုတ်လားဘသူတွေဖြည့်ဆည်းသွားတယ်ပြည်အရေးဖြည့်ဆည်းသွားတယ်နော် NUG CRH နဲ့ထောက်ဖို့ရယ်နော်ဟုတ်လားအနောက်နိုင်ငံဒေါ်လာသားတွေကျွန်တော်တို့ရဲ့ဟိုဘာသာတနာ2500နည်းမြေကြီးဟုတ်လားပြည့်စည်လို့မတက်ဖြစ်ခဲ့ဒါပေမဲ့အခုတော့တော်တော်ကြီးပြန်လဲထိန်းချုပ်သွားနိုင်ပြီနော်အဲ့တော့အခုကျွန်တော်တို့ကပြောချင်တာကတော့ငင်းရည်လမ်းကြောင်းမဟုတ်တက်ပါငင်းရည်စကားဝိုင်းကနေပြီးတော့ပဲကိုတိုင်ရသားကိုတည်သားသူတို့တို့တည်းလို့ပါဒီလိုလေးကျွန်တော်ကအကြံပြုချင်ပါတယ်ဗျဟုတ်ဟိုကိုဟာတို့ပြောလို့ရပါတယ်ပြောပါအောင်ဗျဟုတ်မင်္ဂလာပါဗျကျွန်တော်တို့ကကြားလာမိပြီဗျာအကြားလည်းပြောပါဗျကြားတယ်ပြောပါဟုတ်ပါဥသာပထမဆုံးအနေနဲ့ညီလေးအရနာကအခုတင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကိုလည်းပြောချင်နေတာကွာဟိုဘယ်လိုလဲမန်နီနဲ့ရေတော့ကြတော့တချို့ကလည်းမကြည့်လည်းမကြည့်ဘူးမကြည့်လည်းမကြည့်အောင်ပေါ့ကွာပူရရတဲ့တရားမလားဟိုအမြင်လေးတွေပေါ့ကွာဟိုပြောတဲ့ဟိုပါပေါ့မှတ်ချက်ပေးနေတာပေါ့ကွာပြောရရင်တော့ဟိုကိုမြင်တာကိုထင်တာဟိုဖြစ်ရမယ်လို့ပြောရရင်အဲ့လိုမျိုးတော့မဟုတ်ဘူးပေါ့ကွာဒီလိုမျိုးလေးလည်းရှိတဲ့နယ်သူများမြင်တာတော့သူများတွေးတာတော့ပေါ့ကွာအဲ့တော့ဒါလေးတွေရောဟိုပေါ့နော်စဉ်းစားတင်တာလေးတွေပါလေးတွေရှိရပေါ့ကွာအကယ်၍ပေါ့နော်သူဒီFacebook ပဲဖြစ်ပါလေဆယ်လီဖြစ်နေတဲ့သူတွေပါတွေရောပေါ့ကွာအာဟိုဟာတို့ကိုတူတူဆိုတော့ဘာတို့ညာတို့ကြတော့သူတို့ကဟိုဆော့ဘတ်တူတူကြတော့သူကတည်ရမလားအဲ့လိုအပြန်လန်ဘယ်လိုလူအမြင်မတူတဲ့လူတွေနဲ့သူတို့ကဟိုဖိုက်ခဲ့တဲ့လူတွေပေါ့ကွာအခြေတင်းပြောရတာနိုင်အောင်ပြောင်းပြောနိုင်ခဲ့တဲ့လူတွေပေါ့ကွာအဲ့လိုတွေရှိရောပေါ့ကွာအဲ့လိုတွေကြတော့ပြောပြရတိတ်တော့မဖြစ်ဘူးကွာအခုကိုတွေကြတော့ပေါ့ကွာဟိုပြောချင်တယ်ပေါ့နော်ဟိုဘယ်လိုလဲဟိုဘာကတော့ဘုန်းကြီးကွာငါချိန်တယ်စေတာစကားတော့မပါဘူးချိန်မပေးဘူးတိလားဟိုဘွားတည့်မလားဟိုစက်မတော်တို့နတ်ဆက်ကတို့လည်းသူပေါ့နော်အရန်ကြီးပေါ့နော်သူစန့်ကျင်ပြီးတော့အဲ့ဒါအတန်းထအာပီလည်းမဟုတ်ဘောကွာနိုင်ငံငင်းကြအောင်လုပ်နေတယ်ဒီမှတ်တမကွာထောက်ခံပြီးရကြည့်ရဲ့ဒီမှာငါတို့ကတော့တည့်မလားဟိုဘယ်လိုမျိုးပေါ့နော်စစ်တပ်ကပတ်သက်လာတဲ့လူစဉ်သက်လာတဲ့လူတွေဂရုတွေနဲ့တော့မတူဘူးပေါ့ကွာ။ငါတို့ကတည့်ရမလားပြောရရှိတယ်ပြောတယ်ဝေဖာနေပေါ့ကွာ။ကြောက်ရမယ်ဒီလည်းမရှိဘူး။ငိုတဲ့မှလည်းစစ်တာလည်းမရှိဘူး။ဘာလည်းမရှိဘူးပေါ့ကွာ။အဲလိုမျိုးပေါ့ကွာ။အဲ့တော့တို့ကဝေဖာရရှိလဲဘယ်ဘက်မတူနေပါလှုပ်ခနဲအလုပ်ပြောချင်းဆိုချင်းနေကွာ။အဲလိုမျိုးရှိတယ်ပေါ့ကွာ။ဟိုစီယုံရေးကွာဥပမာနာသကားကအစိုးရကွာ။သူစစ်တပ်ကြီးမလုပ်ဘူးဟာမင်း။အရတားဝန်ကြီးတွေထဲ့ထားတာ။အာဘာလို့ဆိုတော့ဒီတော့အရက်ဖတ်ကိုအုတ်ချုပ်တဲ့နေရာမှာသူတို့ဟုတ်တယ်မလားစစ်ပကဒါရိုက်ဒါရိုက်ကြီးပေါ့ကွာမတော်အောင်ပေါ့စစ်ကဒါရိုက်တော်လို့ရှိရင်ရက်သားတွေကနားလည်းမူထင်လွဲတာလို့အဲ့လိုမျိုးကြမ်းကြမ်းတမ်းနဲ့ဖြစ်ပြီးမလိုက်နိုင်ပါဘူးဖြစ်သွားတာတောက်လို့ပေါ့ကွာအဲ့အဲ့လိုမျိုးပေါ့အမြင်နည်းနည်းမတူတဲ့လူတွေကိုဟိုဖွဲချပြီးတော့အတုံးပြူနေပေါ့ကွာနတ်ဆက်ကစပေါ့ကွာအဲ့အကြောလုပ်ငန်းကိုင်ကန်းတွေဖြစ်ပြီးနိုင်ငံတကာတန်တရာမှတိုင်းဒမကြီးပဲဖြစ်ပေါ့ကွာတွားပြရတာလွယ်တယ်ပေါ့ကွာအဲ့လိုစစ်သားတွေကြတော့တည့်မလားဘူးစစ်သားစဲတယ်မြောဟောဟောတိုင်းတိုင်းနဲ့ဘယ်နိုင်ကွန်းကွန်းပေါ့ကွာပါညာပေါ့ကွာအဲရှိရပေါ့ကွာအဲ့လိုမျိုးအတောင်ပေါ်တာပေါ့သူပူပေါ်ဟင်းလိုက်ဆိုတာလေသူအများသောဖြင့်အဲအပူနောက်ပိုင်းအမြင်တူတဲ့လူတွေပဲသွေးနွေးသွားကြတာများတယ်အမြင်ကွဲပြားတဲ့လူတွေမတူတဲ့လူတွေပါရင်ဆိုရင်အပြောမခံဘူးကွာဟိုဘက်ကအနီးတိုင်းပဲအဲ့လိုမျိုးကြားလာဟိုကိုဟွာကိုကောဗရာကျွန်တော်ပြောကြားလာကြားတယ်ဗျကြားတယ်ကျွန်တော်အဲ့ဖြစ်စဉ်လေးတခုပြောပြအောင်မယ်မျက်စိမှမနော်ဟိုတက်တော့သားမြမိသားစုစကားဝိုင်းဆိုတဲ့အခါကျတော့ကျွန်တော်ကဝင်ချသွားရတာဝင်ချသွားတဲ့အခါကျတော့အဲ့မှာတစ္ဆဖောက်တွေပေါ့ဗျာဟိုတစ္ဆဖောက်ဟုတ်ချင်မှလည်းခုမှာပေါ့သို့ပေမဲ့လို့တစ်ဖက်ကယုံကြည်အောင်လုပ်ရတဲ့ဟိုအရာရှိတွေလည်းဖြစ်ကောင်းဖြစ်မှာပေါ့ကျွန်တော်ကအဲ့လိုပြောတာပေါ့ဆွေးနွေးတာဆွေးနွေးတဲ့အခါကျတော့ကျွန်တော်ရဲ့ဆွေးနွေးချက်တွေကိုသူတို့ live လို့မမီတော့ဘူး live လို့မမီတော့ကြတော့အဲ့ဆွေးနွေးပွဲကြီးကိုကဟိုရုပ်ချီပေါ့နော်ဟိုသူတို့အများဆုံးရုပ်သိမ်းပြတာကျွန်တော်ဝင်သွားတဲ့ခါကျတော့နော်အဲ့တော့ရှင်းပါဗျာသူတို့စီဒီအန်လို့လာပြောတာကျွန်တော်ကတော့ကျွန်တော်တို့တက်မတော်ကြောင်ကျွန်တော်တို့ကောင်းကောင်းသိတယ်ဘာလို့အဲ့လိုပဲဟိုစေလွတ်တာတွေရှိတယ်နော်စေလွတ်တာရှိတဲ့ခါကျတော့ဒီကောင်တွေကကွင်းလေဗျာတက်မတော်ဟိုပုတ်ဆက်ပြီးပြောနေတာပေါ့ဗျာတက်မတော်ကျွန်တော်ကဘာဖြစ်နေညာဖြစ်တယ်ကွင်းအစားဘာညာကုသားစတာပေါ့မဟုတ်တမ်းရာအဲ့လိုပြောမှလည်းတစ်ဖက်ကယုံကြည်ပါ哦အဲယုံကြည်အောင်လဲသူတို့အဲ့ရှိတာပေါ့ကျွန်တော်တို့ကဒါအထာကြီးကတော့နဲ့နေပါပြီဟိုတော့ဒါပေမဲ့ကျွန်တော်ကအဲ့မှာအမှန်ကန်နေချပြတဲ့အခါကျတော့
ไอ้ซีซั่นโหตรุอเมียนโผ่ตั้งไปดาไอ้โหลผ่ตั้งပြီးတော့จ้ะတော့ကျွန်တော်บ่าလုပ်เลยဆိုတော့ကျွန်တော်အလုပ်လုပ်နေတဲ့မီဒီယာကိုပေါ့အာသူတို့ဒီလိုလာပြောတယ်ပေါ့သူတို့တဲမှာဒီလိုလာပြောပါတယ်ပေါ့ဟောကျွန်တော်ကမီဒီယာသမားတယောက်အနေနဲ့သူကပြောတာမဟုတ်ဘူးလीကျွန်တော်သွားပြောတာကသူ့မတော်အငိမ့်သားတယောက်အနေနဲ့ကျွန်တော်သွားပြောတာလीမီဒီယာအနေနဲ့သွားပြောတာမဟုတ်ဘူးမီဒီယာအနေနဲ့သွားတယ်ဆိုရင်ကျွန်တော်ကဟိုအင်တာဗျူးလိုပုံစံမျိုးသွားလုပ်မှာပေါ့ကျွန်တော်ကဘာလို့ပြောလိမ့်မလဲမီဒီယာတယောက်အနေနဲ့သွားတယ်အဲ့တော့တမတော်အငိမ့်သားတယောက်အနေနဲ့တမတော်မိသားစုတယောက်အနေနဲ့ကျွန်တော်ကသွားပြီးဝင်ဆွေးနွေးတာပြောတာပေါ့အာသူတို့ကတမတော်နဲ့မှဘာဖြစ်လဲညာမဟုတ်တမ်းအားကြီးရှောက်ပြောနေတော့ကျွန်တော်ကကျဲနေကွက်နဲ့ထောက်ပြတော့သူတို့အဲ့ဒီအစီအစဉ်ကိုအများဆုံးရုပ်သိမ်းသွားတယ်အဲ့လိုမျိုးကျွန်တော်ကရှင်းပြပါခုနဟိုညီလေးရနကဟာဟိုကောင်းဟာစင်နာရှင်ရဲရင်ကိုတင်လိုက်တယ်အဲ့လိုလူမျိုးတွေကြာကျွန်တော်တို့ကပြောလို့မရအောင်ပြောလို့မဖြစ်ဘူးနော်ကျွန်တော်ကပြောချင်တာကအဲ့ဒီနောက်ပြီးတော့ဒီကောင်ကလူမျိုးကြာနော် TL အဲ့ကောင်ကနော်အဲ့တော့အဲ့ကောင်ကလူမျိုးကြာလူမျိုးကြာဆိုတဲ့ကောင်တွေကရှင်းပြမြန်မာနိုင်ငံအလုံးစုံပြည်သုံးရေးပဲသူတို့ကဦးစားပေးနေတာတချို့ကတော့ရှိပါတယ်မြန်မာနိုင်ငံရဲ့ကျေးဇူးတရားကိုနားလေတဲ့ဟိုကလာတွေရှိတာပေါ့နော်သူတို့တွေကြတော့လေသနာပါတယ်နော်ဟိုရှင်းပြပါကျွန်တော်လူတယောက်ကပြောဘူးလေဗျဟိုကျွန်တော်ဟိုမင်းနဲ့ဘာလို့လဲလဲကိုယ့်အကူနေစားမှာတဲ့အဲ့ဘင်္ဂါလီတွေကပေါ့နော်သနာလို့မရဘူးတဲ့သူတို့ကထမင်းဝါရဲ့မင်းအကုန်ပြတ်သတ်မှာဆိုပြီးတော့ကျွန်တော်တို့ကပြောခံရဦးတယ်ကျွန်တော်ကတော့လူသားချင်းစာနာမှုအနေနဲ့ပေါ့သနာရေးခါကိုနံပါတ်ကျွန်တော်ဖြတ်ပြောင်းမယ်ဒါကျွန်တော်တို့ဒီပေါ့ဗျာဒီမျိုးချစ်ဆိုတဲ့ကျွန်တော်တို့အဖွဲ့အစည်းတွေဒီတက်မတော်ဘပဆိုတဲ့လူတွေပေါ့ဗျာသူတို့ကအိမ်မဆိုးရှိရပေါ့ဗျာဒီဘင်္ဂလီတွေကိုကျွန်တော်တို့ဟိုရခိုင်ရေးခင်းနဲ့ပတ်သက်ပြီးတော့နည်းနည်းအဲ့လိုမျိုးပေါ့ဟိုမုန်းနေရရှိရနားလေဒါကမုန်းတဲ့နဲ့နားတဲ့နဲ့ဆိုသူတို့ကလည်းဟုတ်တာပဲသူတို့ကဘလို့အားကိုးပြီးတော့ဒုက္ခတော်ဆိုအမေရိကန်ကိုအားကိုးတာဗျာ OIC ကအဲ့လောက်မဟုတ်ဘူးဗျာသူတို့က OIC နဲ့ဟိုကချိတ်တယ် OIC နိုင်ငံတွေတွားမှာပေါ့ဗျာအဲ့ကောင်တွေတွားရဲ့လားထေးလွင်ဦးတို့အာဝဝင်းနုလူအဲအာရဗ်နိုင်ငံဘယ်မှာသွားတာတိုက်ဘူးလို့အမေရိကန်မဲသွားတာအမေရိကန်မဲလက်ခံတာအမေရိကန်ခိုင်းတာပဲလုံးမဲ့ကလားမို့လို့သူတို့အမေရိကန်မှာပဲနေကြတာပေါ့အများလူအပြင်ကလားအကြီးလုံးတဲ့ကောင်တွေကဒီအာရဗ်ကအိုရန်ပြည်လို့ဘာလို့ဆိုတာအခုပါလက်စတိုင်းအစ္စရေးအရေးနဲ့ဒါအမေရိကန်နဲ့လို့ပွဲပြီးမတူဘူးဒီအာရဗ်တွေကလည်းအမေရိကန်ရဲ့အတုံးချတင်ကိုခါတာအဲအဲ့လိုမျိုးပေါ့ဗျာဟုတ်မလားပေါ့ဒီဘင်္ဂလီတွေကိုအမေရိကန်ကကိုကျင်းစာနာတယ်လို့ဘာလို့လို့နဲ့အတူကဟိုအယူကြည့်အောင်ပါအစိုးရအဖြစ်တိမှတ်ပြုမယ်ဆိုရင်ဒီဘင်္ဂလီတွေထဲမှာတို့ဘာတို့ဆိုတော့အမေရိကန်ကဟိုတက်တက်ပဲမင်းသားကောင်းဆောင်ကြဘင်္ဂလီတွေကိုချစ်လို့မဟုတ်ဘူးဟိုအာရတ်ကိုသူကပြောရရင်တော့သူ့ရဲ့အလဲပိုင်းဒေသတွေမှာပေါ့ဗျာအခုဥပမာဗျာဒီပါလက်စတိုင်းတို့ဘာတို့ဟိုဟိုဟိုဟာအစ္စရေးကလုံနေတာကိုသူတို့ကတစ်ဖက်ကပြန်ပြီးတော့အာရတ်တွေပြန်ပြီးတော့ဟိုပါပေါ့ဗျာတကာလောင်းတဲ့အနေနဲ့ဒီဘင်္ဂလီတွေကိုဘာညာပေါ့သူကကိုချင်းစာနာတွေရှောက်လုံးတယ်ဒီဘင်္ဂလီတွေကိုပဲ OIC မှလူရမတွင်းဘူးအမှဥထေအောင်ကြီးကိုဘာလို့ဆိုဗျာအာရတ်တူဘာလို့ညာတွားတယ်ဆိုလူရတွင်းပြီးတော့ခေါ်တွေ့တာဘာយ៉ាងရှိတယ်ဟိုဘက်ကလူတွေဘလူတွေ့တာကြားဘူးလို့တော့မခေါ်ဘူးအဲ့ဒါကြောင့်ပြောတာဒီဒီဘင်္ဂလီကလားတွေဆိုပြီးတော့ဟိုအာရတ်ကကလားနေတွားပြီးတော့ခိုင်းနိုင်မမုန်းနဲ့ဘဘာကြီးကိုဖြတ်နေအဲ့ခရိယန်နေไอ้นอกจอไอ้มันสะไกลโหมะกวยโหเกย่าโหมาคริยันนี่เผ็ดหลุปาจ๋าพี่ไอ้คริยันเนี่ยบรูอากูเนี่ยเผ็ดเนี่ยอเมริกันอะซีไอเอไอ้บิงลีเนี่ยบาบาไอ้บมาบีอ่ะบิงลีดิเว้ยไอ้โหลမျိုးอเมริกันโหอากูลงนี่จ๋าไอ้ตูรู้ว่าล้างเปี่ยวเนี่ยเปียวอ่ะเนาะป่ะเปียโหเบรุอภิกว่ามันไม่ดีเจ๋งเนี่ยล่ะไอ้โหลမျိုးนี่ชื่อเด้อ